ဖုန်ကြီးတပါအဲ့ဒီဖုန်ကြီးတပါကအကောင့်တိုက်စားတဲ့တောက်တဲ့နေရာမှာဘယ်တော့ဖြစ်ဘယ်တကလာပင့်သူကဆွန်းဟင်းမေးနောက်တကတယောက်ဆွန်းသားလာပင့်မင်းဆွန်းသားပင့်တာဟုတ်မင်းမဟင်းနဲ့ကမှတော့ကွာရှင်ဗျာတပည့်တော်ကတော့ဆင်းရဲသားကိုဗျဝက်သားကြက်သားတွေလည်းရှင်ဗျာတို့စားခဲ့ရတာများပါပြီဗျာတပည့်တော်ဒီကနေ့ချင်းမောင်ဟင်းနဲ့ကမလို့ဗျမင်းမနေ့ပြန်ကမှမဟုတ်လားတမဗျာဒီကနေ့လာပင့်တာမနေ့ပြန်ကချင်းမောင်ဟင်းနဲ့ကမဟုတ်ဗျကွယ်ချင်းမောင်ဟင်းနဲ့တခါအေးပြေတော့ကောင်းမှာကွာဘုန်းကြီးချင်းမောင်ဟင်းနဲ့ဆုံးပွင့်တာလက်ခံထားလိုက်ချင်းမောင်ဟင်းတကလည်းပြန်သွားရောဝက်သားနဲ့ကမဲ့တကရောက်မင်းပါတော့ဟဲ့ရှင်မနောက်ပြန်ကဆောင်းဖုံးပေးဖို့လာပင့်တာဗျမင်းပါဟင်းနဲ့ကမှာဒီတော့နောက်ပြန်ကဝက်သားဟင်းနဲ့ကမှာဗျဘုန်းကြီးကောင်းကြီးသွားဒုက္ခချင်းမောင်ဟင်းကအရင်ဥသွားဒီကောင်တဲနောက်ကြကိုစောစောလာရင်ခံကြောက်လိုက်တော့ကွာလိုက်တော့ပေါ့ဝက်သားလည်းသူလက်ခံလိုက်တာပဲလက်ခံပြီးညကြဘုန်းကြီးအိတ်မပြောဘူးဘယ်ပြောမလဲပြေးတာချင်းမောင်ဟင်းနဲ့ဝက်သားနှစ်ပန်းလုံးချင်းမောင်ဟင်းထန်လိုက်ပြန်ရင်လေဝက်သားကလက်လွတ်တော့မယ်ဝက်သားထန်လိုက်ပြန်ရင်လေချင်းမောင်ဟင်းကမျက်နှာလိုက်တယ်လို့ဆိုတော့မယ်ဘုန်းကြီးချင်းမောင်ဟင်းနဲ့ဝက်သားနှစ်ပန်းလုံးနဲ့တညလုံးအိတ်မပြောဒီလိုနဲ့မနဲ့ကြတော့ဆွန်းစားလာပဲဘုန်းကြီးကိုလာထောက်ပြန်တော့လေချင်းမောင်ဟင်းတကာကအရင်ရောက်ဒုက္ခဘုံဒီချင်းမောင်ဟင်းတဲ့ဝရိယကောင်းရှင်မကြွစို့ဗျကြွတော့ကွာကြွတော့ပေါ့မျက်နှာတည်အောင်မယ်ကွာမျက်နှာတက်တာနာယူဝက်လောက်ဝက်သားတကာစောင်းမျက်နှာတည်ပြီးရှင်မကြွစို့ဗျနေပါကွာသင်္ကန်းလဲပါဦးမယ်သင်္ကန်းဝဲတာကသင်္ကန်းလဲတာက10မိနစ်လောက်ကြွတော့ဗျနေအောင်ကမင်းဆုံးကတ်မယ်ဆိုလို့ငါဝန်းလို့စိတ်စားတာနေပေါ့ကွာငါကုရီခဏပြေးပါဦးမယ်ကုရီတက်တနာရီလောက်ကြာမဟုတ်ဘူးဝက်သားတကလာအောင်သူစောင့်နောက်ကုရီကပြန်လာတော့ဝက်သားတကရောက်မင်းပါတော့ဟဲ့ဗျာရှင်မနေ့ကတော့တပည့်တော်ပင့်ထားတာချောင်းပုံပေးဖို့လေအဲ့ဒါခက်တာပဲကွာငါကလည်းတတိကအသက်ကကြီးတော့မေ့လာပြီကွာနှစ်ဦးပြည့်နေကွာကြဒီကောင်လည်းဆွမ်းလာပဲနာမေ့လည်းငါပေးလိုက်တယ်သူ့လည်းငါပေးလိုက်တယ်ကွာကြတာပဲကွာဘယ်သူရှိမှအရင်လိုက်လို့မကောင်းဘူးဟာကဲဒီလိုလုပ်ချက်ကွာကံပေါ့မင်းတို့တိုင်တဲ့ဘက်ငါလိုက်ရော့မင်းကဒီလက်တစ်ဖက်ကဲရော့မင်းကဒီလက်တစ်ဖက်ကဲဆွဲကွာပါတဲ့ဘက်ငါလိုက်ဘုန်းကြီးကမျက်နှာလိုက်လို့မကောင်းဘူးဆိုပြီးအဲ့ဒါလို့အဆွဲခိုင်းတော့ချင်းမောင်ဟင်းတကာကအားကောင်းဘုန်းကြီးချင်းမောင်ဟင်းပဲပါသွားဘုန်းကြီးချင်းမောင်ဟင်းတကာနဲ့မျက်စောင်းထိုးဒီကောင်ချင်းမောင်ဟင်းစားလို့ရအားကောင်းလို့နောက်ဘုန်းကြီးကမဟန်ဘူးဝက်သားတော့လက်လို့မခံဘူးဆိုပြီးချင်းမောင်ဟင်းတကာပဲခြေတော်ကလေးကန်ပြီးဝက်သားပဲကိုရိမ့်ရိမ့်ပြီးသူကကူရုပ်ဝေးဒီတော့ချင်းမောင်ဟင်းတကာကမြင်ပြီးတန်တော့ဒီဘုန်းကြီးသိမှာဘူးကိုကောင်ဝက်သားနဲ့ကတ်မယ်ဆိုတာလည်းငါသိတယ်သူလည်းသိမှာသူလည်းဆွမ်းကတ်မဲ့လူတိုင်းမေးတာဟင်းကောင်းတော့ကြတဲ့ဘုန်းကြီးမပြေဘူးဟိုဘက်ကကန်ယုံပေးဒါလောက်မျက်နှာလိုက်တဲ့ဘုန်းကြီးမထူးဘူးဆိုပြီးတော့ချင်းမောင်တကာကချင်းမောင်ကိုကပြန်၍ဝက်သားထန်ချေကန်ယုံနဲ့သွားတော့ဖုံဖုံဆိုတွန်းလိုက်